အားလုံးမင်္ဂလာပါ budget smartphone အသစ်ဖြစ်တဲ့ OPPO A17K လေးကို unbox လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါ OPPO A17K ပါကျွန်တော်အရင် version နဲ့ဘာတွေတိုးတက်လာအောင်ဆိုတော့ 9000mAh battery ဖြစ်သွားတာရယ် A16K မှာမပါဝင်တဲ့ fingerprint က A17K မှာပါဝင်လာတာရယ် နောက် IPH4 ဆိုတော့ support ပေါ့နော်ရေမုံရေမွားတွေ water resistant လေးပါလာတာရယ်ကဒီဖုန်းရဲ့အားသာချက်ပါအဲ့တော့ကျွန်တော် unbox လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါကြည့်အောင်ကျွန်တော် 0.9 လောက်အထူရှိရဲ့ silicone cover လေးပါပါမယ် user guide ပေါ့ထုံးစံတိုင်းကျွန်တော် user guide warranty card နောက် fin injector လေးပါပါမယ် A17K ပေါ့ဒီမှာရေးထားတဲ့အတိုင်းပဲကျွန်တော်တို့ 9000mAh battery 4K external RAM သူက 364GB ကို 339,900 နဲ့လာတယ်ပေါ့နော်3ကို RAM 3ကို extension 4K ရ RAM 7အနေနဲ့သုံးလို့ရမယ် fingerprint ပါတယ် IPH4 water resistant ဆို support proof ပါရေစိမ်းခံတာမဟုတ်ပါဘူးရေမုံရေဝါးလေးတွေလာမယ်ဟိတ်ဆိုရင်အဲ့ဒါကိုခံနိုင်တဲ့အနေထားရှိတာကိုဆိုလိုခြင်းဖြစ်ပါတယ်เนาะဒါတော့ကျွန်တော် navy blue ရောင်ပေါ့နော် navy blue ရောင်ပြီးရင်ကျွန်တော်ပြန်ကြည့်မယ်အသေးစိတ်ခဏလေးเนาะခေါင်းအနေနဲ့ကတော့ကျွန်တော်10 watt charging ခေါင်းပဲပါဝင်မှာဖြစ်ပါတယ်OPPO ရဲ့ budget smartphone ဆိုတဲ့အတိုင်းပဲကျွန်တော်တို့ micro ပေါ့နေပဲလာပါတယ်ပေါ့နော် type C တော့မရသေးပါဘူး micro ကြိုးပါပါမယ် SIM card ကတော့ 3 card slot ဖြစ်သွားပြီးတော့ SIM card 2 card memory card တစ်ခါတည်းပြိုင်တူထည့်သွင်းသုံးနိုင်မှာဖြစ်ပါတယ်အဲ့တော့ဒါ OPPO A17K လေးရဲ့အသားနာ back ကပါအနေထားပေါ့နော်သူရဲ့ line SIM လေးတွေ grid လေးတွေထည့်ပြီးထားတာဟာတော်တော်လာတယ်နောက်ပြီးဒီနောက်ကအသားကလက်ရမထင်ဘူးပေါ့နော်plastic frame plastic bag ကိုမှတီတီငင်ငင်လေးနဲ့ယောက်ျားလေးကန်ကန်မိန်းကလေးကန်ကန်အဆင်ပြေတဲ့အနေအထားရှိအောင်လုပ်ပေးထားတယ်ကင်မရာကတော့ကျွန်တော်8 megapixel main camera တစ်လုံးပဲပါမှာဖြစ်ပါတယ်အထူအနေနဲ့ကတော့သူတို့ပြောတာတော့ 8.3mm အထူရှိတယ်လေးချိန်တွေက 189g ပဲရှိတာဆိုတော့အရင်ကြီးလေးတယ်ဆိုတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးဒီမှာမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့အပေါ်မှာတော့ကျွန်တော်တို့ဘာမှမထည့်ထားဘူး component တွေဘေးဘက်မှာတော့ကျွန်တော် volume app ထောင်ဒီမှာကျွန်တော် side mount fingerprint ပေါ့ A16K ထက်တိုးတက်လာတာကဒီမှာ side mount fingerprint ပါဝင်လာတာရယ်ဒီမဲ့ကျွန်တော် speaker တစ်လုံးပါမယ်နောက် micro port ပါမယ်နောက်အောက်မှာတော့ mic ပါမယ် 3.5mm audio jack port ပါပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ SIM slot ပေါ့နော် SIM card ထုတ်ဖို့အတွက် SIM card injector port လေးပါပါမယ် screen size အနေနဲ့ကတော့ကျွန်တော်တို့ 6.56 inch ဖြစ်ပြီးတော့ budget smartphone တွေရဲ့ထုံးစံတိုင်းပဲ notch နဲ့ပဲလာပါတယ် punch hole နဲ့တော့မရဘူးပေါ့နောက်ထပ်အနေနဲ့ကတော့ကျွန်တော်ဒီ camera band ပေါ့နော် camera band ကြီးအရင်ထိုးထွက်မနေပါဘူးเนาะ camera band လုံးဝမထွက်ဘူးသူ8 megapixel ဆိုတော့တော်တော်လေးကိုတော့လှတယ်နောက်တစ်ချက်အနေနဲ့ကတော့ကြာ flat design ဖြစ်သွားလုံးဝ flat design ဖြစ်သွားပါတော့ flat design ဖြစ်သွားတယ်ကျွန်တော်တို့ A16K ကတော့နောက်က cap ခုံးသေးတယ်ပေါ့နော်နောက်အဖုံးကတော့ဒီမှာတော့လုံးဝမခုံးတော့ဘူးနောက်ပိုင်းအခုနောက်ပိုင်းထွက်တဲ့ဖုန်းတွေမှာတော်တော်များတွေ့ရများလာတဲ့ flat design ကိုပဲသုံးပေးထားတယ်ပေါ့နော်ဖုန်းရဲ့ body language အချို့အစားနာကတော့display ကတော့ပုံမှန်တိုင်းပဲ IPS LCD HD+ resolution ကိုပဲသုံးပြီးတော့ကျွန်တော်ကြည့်ရှုခံစားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ budget phone တွေရဲ့ထုံးစံတိုင်းသူ့ရဲ့ဒီ bezel ချင်းတွေကတော့ထူတယ် brightness ဒီမှာအဆုံးတင်ထားတယ်ပေါ့နော်အဲ့တော့ brightness ကတော့ပုံမှန်ဒီအခန်းထဲမှာသုံးမယ်ဆိုတဲ့အနေထားမှာလုံလောက်တဲ့အနေထားမှာရှိတယ်နေရောင်ထဲမှာထွက်ရင်တော့နည်းနည်းမျက်လုံးလေးအားစိုက်ပြီးတော့ကြည့်ရမယ်အနေထားမှာတော့ရှိပါတယ်ပါတဲ့ feature ရဲ့အနေနဲ့ကတော့ကျွန်တော်ဘာ refresh rate ဘာညာမှာတော့ပါဝင်လာခြင်းမရှိဘူးMediaTek Helio G35 ကိုအသုံးပြုပေးထားတာဖြစ်ပါတယ် RAM ကကျွန်တော် extension အနေနဲ့ဆို RAM 4GB extension ထည့်လို့ရတယ်ပေါ့နော်လောဆယ် 1GB တိုးတိုးရတယ်မှာကျွန်တော်ကြိုက်သလောက်အနေထားရွှေ့လို့ရတယ် 4GB ထားပြီးသုံးမယ်ဟိတ်ဆိုတော့ RAM 7GB အနေနဲ့ထားပြီးအသုံးပြုလို့ရနိုင်မှာဖြစ်ပါတယ်နောက် Android version 12နဲ့လာတာဖြစ်ပါတယ်ဒီမှာကျွန်တော်မြင်ပါတယ်เนาะသူ fingerprint လေးအလုံးလောက်တာတော်တော်မြင်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဆင်ပြေပါတယ် fingerprint လေးကအဲ့တော့ A16K ထက်ကောင်းလာတာအဲ့ဒါပဲပေါ့နော်ကျွန်တော် fingerprint ပါလာတယ်เนาะ battery ကတော့ 9000mAh ဖြစ်သွားတာဒါပိုမိုက်လာတယ်10 watt charging နဲ့ဆိုရင်တော့အမုံသုံးပြီးတော့အမုံသွင်းရမှာပေါ့ဗျာနောက် OPPO ရဲ့ထုံးစံတိုင်း official ဝင်တဲ့အလုံးတွေရဲ့ထုံးစံတိုင်းကတော့ကျွန်တော် Google service ဘာညာအားလုံးပါပြီးသားဖြစ်ပါတယ်ကင်မရာကတော့ကျွန်တော်တို့ budget smartphone တစ်လုံးအနေနဲ့အရင်ကောင်းတယ်မကောင်းဘူးပြောဖို့ထက်ဘယ်လိုအနေထားရှိတော့ကျွန်တော်တို့စမ်းပြီးတော့ရိုက်ကြည့်မယ်ပေါ့နော်ဒီ image processing ဘိုင်းကတော့ဒီ Android smartphone ထဲမှာတော့လုံးဝရုပ် color အယောင်ကိုလုံးဝ vivid ဖြစ်တဲ့ color ဆူဆူလေးတွေ saturated ဖြစ်တဲ့ color တွေပြီးတယ်လို့ပြောလို့ရပါတယ်သူ့ရဲ့ပုံထွက်ကတော့ဒါကျွန်တော်တို့ HD resolution နောက်တစ်ချက်ကသူ့ရဲ့ကြော်ညာမှာ website မှာတရားဝင်ရေးထားတာတခုရှိရဲ့
သူ့ LCD ကတော့ DCI B3 100% support ပေးရလို့ပြောတယ်ပေါ့နော်အဲ့တော့ color gamut အနေနဲ့ကောင်းတယ်နောက်ဒီ image sensor က budget smartphone ဆိုပြီးမဲ့ရိုက်လိုက်ရင်ကျွန်တော်အယောင် color ရတာဒီမှာတော့တင်းတင်းဆူဆူလေးရတာတွေ့ရမှာဖြစ်ပါတယ်အဲ့တော့မစိုးဘူးပေါ့နော်သူ့8 megapixel ကင်မရာက budget smartphone တွေမှာရိုက်လိုက်ရင်ဖွေးဖွေးဖြစ်သွားတဲ့အနေအထားမှာတော့မရှိဘူးအဲ့တော့8 megapixel ဆိုပေမဲ့လည်းတော်တော်အဆင်ပြေပါတယ် detail လည်းတော်တော်ရတယ်လို့ပြောလို့ရပါတယ်เนาะ G35 မှာသူ့ budget smartphone ထဲမှာအဆင်ပြေပါတယ်ကင်မရာနောက်ကျွန်တော်ဒီမှာကြည့်လိုက်ပါเนาะတော်တော်ရုပ်ထွက်လေး contrast ရတာလည်းမစိုးဘူးနောက်အယောင် color အနေနဲ့လည်းကျွန်တော် vivid ဖြစ်တယ်နောက်ဆူဆူလေးသွားတယ်ပေါ့เนาะတော်တော်မိုက်ပါတယ်เนาะကင်မရာလေးကเนาะဒါသူ5 megapixel 5 megapixel ကကျွန်တော်တို့ဒီလိုဆွဲကြည့်ဖြဲကြည့်မယ်ဆိုရင်တော့ detail ရတာနည်းတယ်ဆိုပေမဲ့ပုံမှန်ဒီဈေးဝန်းကျင် budget smartphone တွေထဲမှာတော့သူ့ရဲ့ selfie ကဟို retouch လုပ်ပြီးထွက်လာတဲ့ပုံလေးတွေဟာအဆင်ပြေတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးတော့ဖြစ်ပါတယ်ကျွန်တော်အခုမြင်တွေ့နေရတာတော့ OPPO A17K လေးရဲ့ရုပ်ထွက်ရဲ့အသားနာပါ contrast တွေ color accuracy ရတာတွေက LCD ဆိုပေမဲ့တော်တော်ကိုအဆင်ပြေပါတယ်သူတို့ကြော်ညာထားတဲ့အတိုင်း DCI B3 100% support ပေးတယ်ဆိုတဲ့အတိုင်းပဲရတဲ့ color အယောင်တွေးဟာ budget smartphone တစ်လုံးအနေနဲ့တော်တော်လုံလောက်ကောင်းတဲ့အနေအထားမှာရှိရဲတခုရှိတာက HD resolution ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ကတ်ကြည့်မယ်ဟိဆိုရင်တော့ပုံစံတိုင်းပဲရုပ်လေးတွေနည်းနည်းခွာတာရှိမယ် green angle အောင်ကျွန်တော်တော်တော်များများရတယ်လို့ပြောလို့ရတယ်ဒီပါ speaker ကတော့ပုံမှန်တိုင်းမှာပဲကျွန်တော် mono speaker တစ်လုံးပဲပါတယ် volume ကိုတော့ပုံမှန်ဆိုရင်တော့ဒါကျွန်တော် 100% ပဲ share လုပ်ရတယ် auto volume ကတော့ A57 မှာလို့ပဲပါတယ်ဒီ volume button ပေါ့နော် volume button ကိုဖိလိုက်ရင်ကျွန်တော်တို့ auto volume ကို on ပြီးတော့ speaker ကအတန်ပိုကျလာတယ်ပေါ့နောက်အတန်ကတော့ပုံမှန်ပဲကျွန်တော် A16K မှာနားထောင်နေရတဲ့အတန်လိုပဲအရင်ကျဲတဲ့ထဲမှာမပါဘူးအရင်တိုးတဲ့ထဲမှာလည်းမပါပါဘူးပုံမှန် budget smartphone တွေမှာပါနေကြ speaker ရဲ့အတန်မျိုးပဲနားထောင်ခံစားနိုင်မှာဖြစ်ပါတယ်မြင်တွေ့ခဲ့ရတော့ A17K လေးရဲ့ရုပ်ထွက်တဲ့အတန်မှာ mono speaker ပဲပါတယ် display က budget smartphone ထဲမှာ display လည်းတော်တော်အဆင်ပြေတယ်ကောင်းတယ်လို့ပြောလို့ရတဲ့ဖုန်းလေးတစ်လုံးဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီ A17K လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဆိုရင်ဒါ OPPO fan အနေနဲ့တော့ရွေးချယ်စရာနောက်ထပ်တစ်ခု budget smartphone အသစ်တစ်ခုတို့ပါပြီပါတဲ့8 megapixel ကင်မရာလေးကပုံရိပ်တွေကိုရိုက်တဲ့ရလာတဲ့အယောင်အသွေးတွေကတော်တော်ကောင်းတယ်ဆိုတဲ့အနေအထားမှာရှိတယ် budget smartphone ဈေးတန်းထဲမှာပါနောက် selfie camera ကတော့ပုံမှန်ပဲ G35 ပေါ့နော်ဒါအောင်ဆိုဟို MediaTek G35 ကကျွန်တော်တို့ဒီ budget smartphone အတွက် daily use အတွက်ကတော့ကောင်းကောင်း handle လုပ်နိုင်ပြီးတော့အဆင်ပြေနေတဲ့ SoC တစ်လုံးဖြစ်တယ် game software အတွက်ကတော့ကျွန်တော်တို့ကဒါအားမပေးဘူးပေါ့နော် G35 နဲ့မဆော့လို့မရတော့မဟုတ်ဘူးဆော့လို့ရအောင်ရနိုင်တယ်ဒါပေမဲ့ G35 က game software အတွက်တော့မဟုတ်ဘူး display အနေနဲ့လည်းသူ့ရဲ့ HD resolution ဆိုပေမဲ့အယောင်တွေ color အရည်သွေးတွေရတာတော်တော်ကောင်းတယ် battery 9000 mAh ရှာလဲကျွန်တော်တို့အလုပ်လုပ်မဲ့သူတွေအတွက်ဒါပုံမှန်သုံးရင် 2day battery life ကတော့ကောင်းကောင်းခံတဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ဒီနေ့ A17K unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ